Chicken is about the Miba Bidin Yikoman, Alome, Mingalavakna, Chicken is on Natasalegun, Tismala Nasashi and Pibari, General Sinjas at the Pipi Mam, Ogutanoro Pilan, say Takado de Shango, Lakon Kama or Yoshini and Pibari, Chicken Maro, Lu-Ye-Chun, Simaki, Ningas, a bit, she had to go in it. Basso Pina, two journey, Lunga, say Ua, Suchi, Mipwe, Canago, Chicken, Chimba Pilotoma Pibari, Miba Bidin Yikoman, Alo, to a general scan, Abdurichan, and Ibido, Shakut and Sapi, Doma Pibarakina. ဒီဘက်ဒီမြန်မာနိုင်ငံလူရဲစိုးစိမ်းမှာကိန်းနှစ်50ပြည့်ရွှေရုပ်ပွင့်နေ ရွေးကြောဆိုပြီးတော့စီမံကိန်းတစ်ခုချမှတ်ပြီးတော့ဖွင့်တဲ့ဆက်တိုင်းကိုယ်တိုင်တက်ကတူကောလိပ်များနေပြီရွေးချယ်ကတက်ဆိုင်တဲ့နှင်းလိုက်ကျွန်တော်ရဲ့အပန်းပြေစခန်းတွေမှာပုံပြနေနိုင်ငံတော်အဆင့်အကြီးအကဲတွေရတယ်ကျွန်တော်တို့ညစာစားပွဲတွေမှာဖိတ်ကြားပုံပြနေနောက်၃နှစ်၅နှစ်အထက်ကိုလည်း ပထမရွေကြက်ကဒီလူရေကျွန်းနော်အူရောရဲ့ဒီလူရေကျွန်းအောင်ဟောင်းလူရေကျွန်းကျောင်းသားဟာနေပြန်ပြီးစုစည်းတဲ့ရွေကြက်ကိုကဒီနှစ်ပေါင်းများစွာကွဲကွာနေတဲ့အဲဒီမိတ်ဆွေတငယ်ချင်းတွေပြန်ဆောင်ဖို့ရယ်နိုင်ငံတော်အတွက်ကိုဥရောအသက်ရွယ်ပိုင်းရပါတော့ဟိုဘာထောက်ကူပြုမလဲပါနိုင်ငံဂျိုးပြီးလုပ်ငန်းတွေမှာဘာတွေဆောင်ရွက်ပေးနိုင်မလဲအဲ့ဒီအတွက်ရွေရွယ်ပြီးဖွဲ့တာပါအခုဒီခန်း
ဒီမျိုးဆက်ခါစက်မပြတ်သွားအောင်လက်ဆင့်ကနေတော့အစီအစဉ်လေးထည့်ထားတာပါအခုဒီမှာကအဲထောင်2014ဆက်သုံးဆက်လီအချိန်ကပညာထက်တန်းပေါ့နော်ဆယ်တန်းမှာတပြည်လုံးမှာထူးကျွန်လူငယ်ပဲဆောင်ထူးကျွန်လူငယ်ရထားတဲ့ top 10 ဆယ်ယောက်အဲ့ဒီကလေးတွေကိုစုချမှာပါအဲလောလောဆယ်တော့အခုဟာက50ဆိုရာ50ပြည့်မှတစ်ချိန်လောက်တာလေအဲ့တော့ဒီမှာတော့ဒီအထူးအစီအစဉ်ထည့်ထားတာပါ နောက်နှစ်တည်းမှာတော့ဟိုအခြေအနေပြင်ပေးတယ်လို့ပေါ့နော်ဒါဆက်လုပ်သွားဖို့တော့ရှိပါတယ်အာဆရာတို့ဒီလူရေကျွန်စီမံငိမ့်ဆိုတာ1964ရပ်သွားပါတယ်အခုဒီဘက်ဆုံထူးကျွန်ဆိုတဲ့နာမည်နဲ့ပြန်ပြီးတော့ရွေးချယ်တဲ့လူရေကျွန်စီမံငိမ့်အသစ်ကအခုပြန်လဲစတင်တာနှစ်နှစ်ရှိပြီပေါ့နော်အဲ့တော့ဒီလူရေကျွန်စီမံငိမ့်ပြန်လဲတက်ဝင်လှုပ်ရှားလာတဲ့အတွက်ကျွန်တော်တို့အနေနဲ့အထူးပဲဝမ်းသ
ဒီနေ့ကတော့ဒီစမလာနတ်ဆောင်စလေးဝင်တဲ့ဒီစမလာနတ်ဆောင်စလေးဝင်ရဲ့ဆုနာနတ်ဆောင်စလေးဝင်ဒီစမလာနတ်ဆောင်စလေးဝင်ရဲ့ဆုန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 ာန
2023 ခုနှစ်အစပြီးတော့ကျွန်တော်တို့လူရေးကျောင်းစီမံကိန်းနဲ့အလားတူတဲ့ဘက်စုံပညာထူးချွန်လူငယ်စီမံကိန်းဆိုရင်လူငယ်ရွေးချယ်ပွဲရှိပါတယ်အဲ့တော့အဲ့2023ခုနှစ်မှာစရွေးခဲ့တာအခု2024ခုနှစ်ဆိုဒုတိယကျင်းပေါ့နော်အဲ့တော့ကျွန်တော်တို့က88မှာပြတ်သွားတဲ့လူရေးကျောင်းတွေဖြစ်ပေမဲ့အခုမျိုးဆက်တဲ့လူရေးကျောင်းဘက်စုံပညာထူးချွန်လူငယ်လေးတွေလက်တွဲခေါ်ခြင်းလို့
ကျွန်တော်ကနှစ်ထောင်ဆယ်လေးခုနှစ်ဘက်ဆုံးပညာထူးချွန်လူငယ်တက်ကတူဝင်တန်းမှာအမှတ်များဆုံးရတာတဲ့ဆယ်ခုကျွန်တော်တို့ဒီညဆုပေးမှာပါ။အော်ကျွန်တော်တို့ကအရင်ကလူရေကျော်နေကိုထောင်980လေးနဲ့ထောင်980ဆယ်မှာရွေးချယ်ခဲ့ပြီးအဆက်ပြတ်သွားတယ်ဆိုမြဲကျွန်တော်တို့ကအခုထိကိုရှင်းတန်နေပါတယ်ကျွန်တော်တို့ကအကျိုးစားနေပါတယ်ဆိုတာပြချင်လို့ပါအဲ့တော့ဒီကလေးတွေကလည်းကျွန်တော်တို့လိုပဲနေ
ကျွန်တော်တို့လူတွေကပြောကြတယ်အဆက်ပြတ်သွားပြီဆက်ကျွန်တော်တို့အဆက်မပြတ်ပါဘူးနေပေါင်းစုံနေရာပေါင်းစုံရာထူးပေါင်းစုံနဲ့လှုပ်ရှားနေကြပါတယ်ကျွန်တော်တို့ဒီနိုင်ငံတော်ဝန်ထမ်းဆောင်နေနေရာမှာတာဝန်အတီးတီးနဲ့ယူပြီးတော့တာဝန်ထမ်းဆောင်နေကြပါတယ်အဲ့တော့တချို့လည်းငြင်းစားသွားပါပြီတချို့ကလက်ရှိလောက်ကင်နေပါတယ်နောက်ကျွန်တော်တို့ဆရာဝန်ကြီးတွေပါတယ်ဆိုလို့ရှိရင်စေယုံကြီးမှာအခုလ
ထူးချွန်လူငယ်လေးတို့ကျွန်တော်လက်တွဲခေါ်ကျွန်တော်ဒီပွဲလုပ်တာပါနောက်ကျွန်တော်တို့စီမံကိန်းကလည်းရွှေတုပွဲနှစ်50တိုင်သွားပြီအဲ့ဒါရွှေတုပွဲအတွက်ကျွန်တော်တို့မောင်နှမတွေအကုန်ပြန်စုကြတာပါအဲ့တော့မတော်စုရလူရေကျွန်များကိုစားမတ်တီရီထိုင်မှာကျေးဇူးတင်စကားပြန်လေးပြောကြပေးခဲ့ပါတယ်ဆုနေမှာလူရေချင်းစီမံကိန်း နေ့50ပြည့်ရှိရတဲ့ဘွယ်ကိုအောင်မြင်ခြင်းပါနိုင်ခဲ့တဲ့အချင်းတမိတို့မျိုးဆက်တူတွေကြောင့်များတဲ့မှာစံအောင်ဆက်လေးနေ့မှာဝေဆောင်ပန်းဖြစ်စခန်းတို့လိုက်ပါဝင်ရရှိခဲ့ပြီးတက္ကသိုလ်ဝန်ထမ်းဆောင်ရမှာလည်းအမှတ်များဆုံးရရှိခဲ့တဲ့ကျောင်းသားကျောင်းသူ10ဦးကိုပညာရေးချုံစုချင်းမြင်ပွဲအခမ်းအနားကျင်းပပေးရတော့အထူးပင်ကျေးဇူးတင်ရှိပါကြောင်းဆုရရှိတဲ့ကျောင်းသားကျောင်းသူများကိုစား
first yashi get the yabare. Are you done your mali to dimino below mu choose agare so I lend your mali bomb ya? ညီမနှစ်ဆက်ကလေးစားတွေကိုပုံမှန်ချက်တယ်ပေါ့နော်ကျက်စားတွေတော်စားတွေအကုန်လုံးဖန်ညီအောင်လုပ်တယ်၆ပါးလုံးပိုင်နိုင်အောင်လုပ်တယ်မိကုန်းဟောင်းနေဖက်စာတွေကိုလည်းတည်တည်ချာချာကြည်ကြည်နည်းနည်းလေးလာပါတယ်ဟုတ်ကဲ့ပါညီမလေးနေနဲ့ဒီအနာဂတ်ရည်မှန်းချက်နဲ့ရောအခုဖြစ်ခဲ့တဲ့အရာတွေနဲ့ရောထပ်တူကြမှုရှိခဲ့လားဆိုတာလည်းသိပြစေဗျာထပ်တူကြမှုရှိပါတယ်ဟုတ်ကဲ့ညီမလေးန
Okay, bah, kalau mewah di Lu-Ye-Chun ni, oh, di niada sampai biru biru bawah malay, malay ni, si bola ni kan dah jadi di sekali ni biru biru. Dah Lu-Ye-Chun mewah tu dia bawa, no, di Lu-Ye-Chun susu cimia mewah jenpa biru bawa, no. Tapi wena mama ni asal ni biru, nampak seling wei sang Lu-Ye-Chun, pergi juga kan, jangan jangan seuh. สู้ชีวิตเว้ยจิ้มมาเปียบ่ไอ้มาบ่าวงเงียดตัวยังคงยืมอยู่วะเนี่ยโอเคว่าจะมาเลยจะมาเล่นนี่เนี่ยดีจูเนียจังหวะจังตุลีมีอะไรสักอะไรสั่งเลยเปียบไปบ่าวเชียงอุตมุทาวะบ่เนาะดียาเด็กเชียงกาลาเดมาโกแต่ส่วนนั่นเราลงเราเรียสายทวีโจซาจาวามีภาษาเดมาเยจิสุเป็นเส้นเส้นไหนของโจซาจาวาเปียบเชียงมาเลยเจสุเดมาเนาะจังหวะเดมาเลยก็สำหรับพี่เปียบีสิสิงานเนี่ยเปียบีเดสักเขวาเลยกันนะ ยี่มาคือแมนเดลิสเตกตัวมาเป็นยาในจานนี้ไว้เช่นเซียวเวนเทียบเชลาวะเซนัวโรเซนสายเปลี่ยนดีลุยจงเชลาวด้วยเปลี่ยนบาบูฮูตูดาริโออาซาอิด้วยปะไอออนไซเคียร์ด้วยตัวตุ้มยาในเทสายตัวลิปเป็นแมงเกวไว้เช่นแต่แม่เป็นแมนตลอดคือลุยยาเทนเนอร์ด้วยเลยกูจินนี่ไว้เช่นยี่มาในเรื่องดีลุยจงเฮาเนี่ยดีลุยป่วยมาด้วยสงวนยาด้วยยันเล่กงยูมีเอพี่อ๋อลุยดีลุยคู่ป่วยมาบ่เนาะยี่มาในเรื่องดีลุยจงตัวเคียร์ตั้งเงี้ยจินเ
ကျွန်တော်တို့ကလည်းညီမလေးလေလွေချွန်တီးတီးဖြစ်ကြပါစေလို့ချစ်ခင်လေးစားပါတော့ဒီပါမိသူကြီးကိုမောင်မောင်များခင်ဗျာအခုတက်ဆက်ပေးရတာတော့လူရဲ့ကျုံစီမဲ့ကိနှင့်90ပြီးရွှေရတုပွင့်နဲ့နှလုံးစရိယူနဲ့ဘတ်စုံပညာထူးချွန်လို့ရတဲ့ကတော့ဝင်နဲ့အမအများဆုံးစေဦးအားစုပြည့်တဲ့ခန္ဓာကိုယ်ရှာကြည့်တက်ဆက်ပေးရတာဖြစ်ပါတယ်မိပါမိသူကြီးကိုမောင်မောင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်း